Hello, alo mi ngla wa. United show ga ni chu so ba de. So lo chano lo lo de ma international break ko na ni de so lo. A tin ka za da ma ri ni pya Eric Ten Hag ne patat pi lo. Ba ma na taip pi lo tru twet pressure ri shi ma ni u bo bya. Lo lo de ma khana khaw lwe tha de bo no. Pressure ri shi ni me sa ka za ma ri ga international break ko twa ni de so lo. Da bi me lo Eric Ten Hag ye pyatana ri ga chano ni de pi pi le le phit twa ma ma ho bo. Lat shi a tin ne patat lu ga time pet de bo no chano lo ဒီပိုင်းရှင်အပြောင်းလဲကိစ္စတွေကပြည်သက်တွေထင်တယ်လို့ဖြစ်မလာတာနဲ့ပတ်သက်ပြီးတော့တော်တော်ကိုအဲတိုင်းပတ်နေကြတယ်ပေါ့ဗျာရှုပ်ချက်ခက်နေတယ်ပေါ့เนาะအပြောင်းလဲတွေလည်းလုံးအောင်မရေဟိပါညာဆိုတော့ဒါပေမဲ့လို့ကျွန်တော်ကိုင်းလဲကရီဇော့စ်ဒီကိုကျွန်တော်ကြီးတဲ့အခါမှာအဲရစ်တန်ဟာရဲ့ဖြည့်ရှင်းမှုလူနေတဲ့ပြဿနာတွေကပျောက်မသွားဘူးအထူးသဖြင့်အဲ့ဒီတည်းမှာကျွန်တော်တို့နို
Yavo Kake Nida. Dariga Chanuri, Kongongi to Pinama Yarabe. Why don't you do it? A day at Taiseka, Genojida, Lua So Navy. Taisema, Lua So Navy, Time a Kudwin Hariga, Tago Arne Nirome. Kudu Marika Tago Arne Rome, Chamiali to Kurejino, Altida Mamura, Primiali Gujinojida, the Arti Dare. The Tarigo everything out of blue Pishin Lamle. To be no. ညနေစေကျော်အော်တိုဘာ20ကျော်ပြီးစရုပ်ချင်းကျွန်တော်တို့ဒါရှက်ဖီးယူပေါင်းနဲ့ပြန်ကစားပြီးတော့ဝဲစီပြန်လာတော့မယ်ဗျာဆိုတော့အဲ့ဒီအချိန်မှာသူတို့အာယုန်တွေကသူတို့စီကိုစိုက်လာကြတော့မှာပဲအဲ့ဒီတဲ့ဟာတွေနဲ့ဒီပြဿနာတွေကိုဘယ်လိုဖြေရှင်းမလဲပေါ့ဆိုတော့တချို့နေရာထားပါတော့နောက်တန်းဗျာနောက်တန်းကတန်းရာပြဿနာတွေရှိလို့ဟိပါ냐 လက်ခံပြီးလို့ရတယ်။ကွင်းလေကလူဆုံနေပြီတိုက်စစ်ကလူဆုံနေပြီဆိုတော့ဒီလူဆုံတဲ့နေရာတွေမှာကတော့တိုးတက်တဲ့လက္ခဏာတော့ကျွန်တော်မြင်ရမှာဖြစ်မယ်ဆိုတော့အတင်းရဲ့တိုက်စစ်အားနဲ့နေတဲ့ပြဿနာကိုအဲ့ဒီတန်ကဘလို့ဖြေရှင်းမလဲလူဆုံတဲ့ဆုံနဲ့ရှိနေပြီပေါ့ဆိုတော့ကျွန်တော်တို့မန်ချက်စတာယူနိုက်တက်ကဒီဟာဒီပရီးမီးယားလိဂ်ရှစ်ပွဲအထိကစားပြီးသွားပြီเนาะအဲ့ဒီရှစ်ပွဲ
ထားတယ်เนาะ Chelsea နဲ့ညံ့တဲ့တိုက်စစ်ကိုပိုင်ဆိုင်ထားတယ်ဒါအပြင်ကျွန်တော်တို့တွေနဲ့ဒီဘယ်လိုပြော Wolverhampton နဲ့เนาะဒန်းတူကျွန်တော်တို့ဖြစ်နေတယ်ဘရန်ဖို့ထက်သွင်းကိုတွေညော့နေနေတယ် Everton နဲ့တိုက်စစ်ကเนาะဒန်းတူသွင်းကိုတွေရနေတယ်တော့เนาะပြီးလို့ရှိရင်ကျွန်တော်တို့ Newcastle နဲ့ကျွန်တော်တို့နေ17ဂိုးလောက်ထိကျွန်တော်တို့တိုက်စစ်ကကွာတယ်เนาะပြီးလို့ရှိရင်ကျွန်တော် West Ham ထက်သွင်းကိုတွေကျွန်တော်တို့ဘယ်လိုပြောလို့ဆိုတော့6ဂိုးလောက်နည်းနေတယ် Brighton ထက်သွင်းကိုတွေကျွန်တော်တို့10ဂိုးလောက်နည်းနေတယ်17ဂိုးလောက်နည်းနေတယ် Aston Villa ထက်သွင်းကိုတွေကျွန်တော်တို့နေ9ဂိုးလောက်နည်းနေတယ်10ဂိုးလောက်နည်းနေတယ်ဆိုတော့ဒါကိုကျွန်တော်တို့ကြည့်ရင်အသင်းရဲ့တိုက်စစ်ကတော်တော်ကြီးကိုတိုင်ပတ်နေပြီဒါတော့မှနော် Brentford Swansea လေးကတကယ်တကယ်ပွဲစဉ်ဒီမှာဂိုးတွေသွင်းနေလို့ကျွန်တော်ကြည့်မယ်ဆိုလို့ရထားပါတော့ Champions League တွေဘာတွေမှာ Hodgson နေဂိုးတွေသွင်းနေလို့ဆိုတော့လူစုံတက်စုံလေးကျွန်တော်ဖြစ်နေပြီဗျာကျွန်တော်တိုက်စစ်မှာဆိုလို့ရှိရင်ထားပါတော့လက်ရှိမှာ Anthony Santos ပြန်လာပြီ Anthony Santos ပြန်လာပြီเนาะပြီးလို့ရှိရင် Pellistri အရင်မှရှိနေတယ်ပြီးလို့ရှိရင်ကျွန်တော်တို့ Marseille ပြန်ပြီးတော့ကစားနေပြီကောင်းလဲကောင်းနေပြီเนาะဘာတန်ရာမှလည်းရှိနေဘူး Brentford Hodgson ရှိနေတယ် Marcus Rashford ရှိနေတယ် Garnacho ရှိနေတယ်ဆိုတော့ Jadon Sancho ကမဟုတ်လေဂိုးသွင်းတဲ့ကစားမှမဟုတ်တော့ကျွန်တော်မေ့ထားလိုက်နော်ဆိုတော့ပြီးခဲ့တဲ့နေ့ကပွဲစဉ်ဒီမှာဆိုလို့ရှိရင်ဂိုးတွေပါတယ်မရခဲ့ဘူးဆိုတော့ဒါပေမဲ့လို့ဒီ international break အပြီးလာမယ့်ပွဲစဉ်ဒီမှာဂိုးတွေသွင်းနိုင်မှာကျွန်တော်ရတော့မယ်လက်ရှိတိုက်စစ်ရဲ့သွင်းကိုကတအားအားနေတယ်ဆိုတော့ Anthony Santos လည်းသူကြိုက်ပါပြီဆိုတဲ့ညာချမ်းကစားမှဖြစ်သူလည်းပြန်လာပြီ Marcus Rashford အနေနဲ့လည်းအဆင်မပြေတဲ့သူတို့ရဲ့ form တွေကိုအဆင်ပြေအောင်သူတို့တွေလုပ်ယူရတော့မယ်ဆိုတော့အသင်းရဲ့တိုက်စစ်အားနှဲမှုကြီးကတော်တော်ပြဿနာကြီးတယ် Brentford Swansea ကကျွန်တော်နေ link up play ကစားမလားသွင်းကိုသွင်းရမလားပိုဇီရှင်နဲ့ကောင်းနေရာယူပြရမလားနောက်တန်းကိုပင်လှုပ်ပြီးတော့ကစားပြရမလားအရာအလုံးက Resmus Wildlands စီမှာကျွန်တော်ရှိပြီးသားပြဿနာကကျွန်တော်နေနေပေါ့နော်တိုက်စစ်ကစားမ3ယောက်ရဲ့ဂျာတယ်မှာအချင်းချင်းချိတ်ဆက်အားနေနေတာလက်ရှိမှာ form out နေတဲ့ကစားမတွေကိုတိုက်စစ်ပိုင်းမှာ Everton ဟာကထပ်ပြီးတော့သုံးနေသေးတာဒါရီဟာအသင်းရဲ့တိုက်စစ်အားနေချက်တွေတကတစ်ခုပဲဆိုတော့ International Break တွေအပြီးပြန်ကစားတဲ့အခါမှာ Manchester United ကဒီတိုက်စစ်ပိုင်းပြည်တနာတော့ဖြေရှင်းနိုင်မှုလိုပြီပေါ့နော်စဉ်းစားကြည့်ပါ Manchester United လို့အသင်းမျိုးကတိုက်စစ်မှာ Premier League 10ပွဲမှာ9ဂိုးပဲသွင်းထားတယ်ဆိုတာကတော်တော်ကိုအခြေအနေနည်းပါတယ်ဒါဟာတိတ်ပြီးတော့အခြေအနေကောင်းတဲ့တွေမှာမပါပါဘူးခံစစ်က12ဂိုးပေးထားရတယ်ကျွန်တော်တို့နောက်တန်းခံစစ်ကကျွန်တော်ပြောသလိုပဲထားတော့ဒါပေမဲ့အားကြတော့ဗါလဲဒီဒန်ယာနေရနေလို့ဘာညာဂွီးကွာလောက်ဦးမယ်ဆိုရင်တော့မှတိုက်စစ်ကတော့ကျွန်တော်မဖြစ်သင့်တော့လူစုံနေပြီတိုက်စစ်ကနော်တိုက်စစ်ကိုပံ့ပိုးပြီးရင်ကွင်းလေကလည်းလူစုံတက်ဆိုကျွန်တော်ဖြစ်နေပြီ။နော်ဆိုတော့တိုက်စစ်မှာသွင်းကိုတွေကျွန်တော်ဒီတက်ပို့ပြီးတော့ကောင်းဖို့လိုပါပြီ။နော်သွင်းကိုတွေတိုက်စစ်မှာပို့ပြီးတော့ကောင်းဖို့လိုပြီး Sheffield United ဆိုတာက Newcastle က8ဂိုးသွင်းထားတဲ့အသင်းမှာ Lamine International Break ဒီ International Break အပြီး
ပြန်ပြီးတော့ကစားတဲ့ပွဲစဉ်ဒီမှာ Manchester United အနေနဲ့တိုက်စစ်ပိုင်းကိုဘလူးတွေပြန်ပြီးတော့ဖြည့်ရှင်းလာမယ်ပဲကျွန်တော်ကြည့်ရတာပဲ။ Okay ဆိုတော့ညီကလေးနေနေရောလက်ရှိအသင်းမှာတိုက်စစ်ပိုင်းမှာလူဆောင်ရဲ့တာနဲ့ဘာကြောင့်အသင်းတိုက်စစ်ကအားနေနေတယ်လဲ။ Erik ten Hag နဲ့ဘလူးတွေပြောင်းလဲလာမယ်ထင်ကြတယ်။ဖြည့်ရအောင်အားလုံးကိုကျေးဇူးများနေပါတယ်။